အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကတော့ pressure တွေများနေတဲ့ Zinedine Zidane ရဲ့နေရာမှာအစားထိုးဖို့နီးပြတယောက်ကိုစတင်ကြည့်ရှုနေတယ်အဲ့ဒါကတော့ Mauricio Pochettino ပါ Pochettino ကိုစတင်ဆက်သွယ်ခဲ့ပြီးတော့ Real ဘက်ကသူ့ရဲ့နေရာမှာအစားထိုးနိုင်မဲ့အခြေအနေတွေကိုစုံစမ်းစစ်ဆေးနေပြီးတော့ဘလို့ပုံစံနဲ့ခန့်အမလဲဆိုတဲ့အကြောင်းတွေကိုပါစပြီးဆွေးနွေးနေတယ်လို့ဆိုပါတယ် PSG အသင်းကလည်းသူ့ကိုခေါ်ဖို့လုပ်နေတဲ့အချိန်မှာသူကိုယ်တိုင်က Real Madrid နဲ့ PSG ကြားဝေခွဲမရဖြစ်နေပြီးတော့ဘယ်အသင်းကိုပြောင်းရမလဲဆိုတာမသေးကြတဲ့အနေထားပါဒါပေမဲ့ Real ဘက်ကတော့ Zidane ရဲ့နေရာမှာအစားထိုးနိုင်ဖို့ Pochettino ကိုဆက်သွယ်ခဲ့တယ်လို့ဆိုတာပါတခါ Marca သတင်းစာရဲ့အဆိုအရ Real Madrid ရဲ့ဥက္ကဋ္ဌ Florentino Perez ကဒီ Shakhtar Donetsk ကိုရှုံးသွားခဲ့တဲ့ပွဲအပြီး Zidane နဲ့ပထမဆုံးအချိန်ပြမနေ့ကတွေ့ခဲ့တယ်ဒါ Real Madrid အသင်းရဲ့လေ့ကျင့်ခွင့်အပြင်ဘက်မှာသူတို့နှစ်ယောက်တွေ့ဆုံခဲ့ကြပြီးတော့ဒီ Zidane ရဲ့အနာဂတ်အကြောင်းနဲ့ Zidane နဲ့ပတ်သက်တဲ့ Real Madrid အလားအလာတွေကိုပါဆက်ပြီးဆွေးနွေးခဲ့ကြတယ်လို့ဖော်ပြထားတယ်ဘလို့ဆုံးဖြတ်ချက်မျိုးချခဲ့လဲဆိုတာကိုတော့ဖော်ပြထားခြင်းမရှိပေမဲ့ Real Madrid အသင်းရဲ့ဥက္ကဋ္ဌနဲ့ Zidane တို့တွေ့ဆုံခဲ့မှုကတော့မှန်ကန်မှုရှိကြောင်းကို Marca နဲ့ AS သတင်းစာမှာဖော်ပြထားပါတယ်။ဒါက Barcelona အသင်းရဲ့ဥက္ကဋ္ဌရာထူးကိုပြန်လည်ရယူဖို့ကြိုးပမ်းနေတဲ့ဥက္ကဋ္ဌလောင်း Laporta ကတော့ကလပ်အသင်းရဲ့အဓိကတိုက်စစ်မှု Messi တယောက်အသင်းမှာဆက်နေဖို့လိုရှိတယ်ဆိုပြီးသူကထုတ်ဖော်ပြောကြားလိုက်ပါတယ်။ Messi အနေနဲ့ Catalan ကလပ်မှာပဲကစားမပွားကုံဆုံးဖို့သူလိုရှိနေတဲ့အတွက်ကြောင့်အသင်းကထွက်ခွာသွားဖို့မယုံကြည်ဘူးလို့ဆိုခဲ့လို့ဒီအသင်းမှာပဲဆက်ရှိမယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကတော့ယာယီဥက္ကဋ္ဌဖြစ်တာဝန်ယူနေတဲ့ Carlos Tevez ကတော့ Messi ကိုသူတို့အနေနဲ့ငွေကြေးပိုင်းဆိုင်ရာဗဏ္ဍာရေးအခက်အခဲကြောင့်နွေရာသီမှာရောင်းချသင့်ခဲ့တယ်ဆိုပြီးတော့ထုတ်ဖော်ပြောကြားခဲ့ပေမဲ့တစ်ဖက်က Laporta က Messi ဟာအသင်းမှာတေချာပေါက်ဆက်ရှိမှုသူ့အနေနဲ့ယုံကြည်မှုအပြည့်ရှိတယ်လို့ဆိုတာပါနောက်တစ်ခုကတော့အခု Andre Pirlo ကအခုလက်ရှိမှာ Chelsea ရဲ့တိုက်စစ်မှု Olivier Giroud ကိုလိုချင်တဲ့ Inter Milan ရဲ့နီးပြ Antonio Conte ကလည်းသူ့ကိုလိုချင်နေတဲ့အချိန်မှာသူတို့နှစ်ယောက်ကြားမှာလူနေရမယ့်အနေထား34နှစ်အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုက Champions League ပွဲမှာ4ဂိုးသွင်းခဲ့သလို Serie A ထိပ်သီးကလပ်တွေကသူ့ကိုခေါ်ချင်တယ်အထူးသဖြင့်ဒီ Juventus ကတော့အားထားရတဲ့ Cristiano Ronaldo ရဲ့အရန်ဖြစ်သူကိုသုံးချင်သလို Inter Milan ကလည်း Lautaro Martinez များထွက်ခွာသွားခဲ့ရင်ဆိုတဲ့အနေနဲ့သူ့ရဲ့နေရာမှာအစားထိုးဖို့ခေါ်ချင်နေတာပါ Napoli အသင်းကလည်းသူတို့ရဲ့နီးပြ Gattuso ကိုတက်တန်းတိုးဖို့လုပ်ပြီး Gattuso ဟာပြီးခဲ့တဲ့ရာသီကရောက်လာပြီးတော့ Napoli ကိုအကောင်းဆုံးစွမ်းဆောင်ရင်းက Coppa Italia ဖလားကိုရအောင်စွမ်းဆောင်ပေးခဲ့တာပါဒါကြောင့် Gattuso ကိုသူတို့အနေနဲ့အစားချုပ်တေးချုပ်ဆိုဖို့ကြိုးပမ်းနေသလို Gattuso ကလည်း Napoli မှာပျော်ရွှင်ကြောင်းနဲ့ဒီသင်းမှာပဲဆက်ရှိမယ်လို့ဆိုပါတယ်ဒါက Bayern Munich အသင်းအတွက်တော့သတင်းကောင်းတစ်ခုကသူတို့ရဲ့အဓိကဘယ်နောက်ခံကစားမလေးဖြစ်တဲ့ Alphonso Davies ဒဏ်ရာကပြန်လည်တက်တာလာပြီးဒီတစ်ပတ်အတွင်းမှာကစားမဲ့ပွဲကိုပါနိုင်ဖို့ရှိတာပါ Alphonso Davies ကပြီးခဲ့တဲ့အောက်တိုဘာလအတွင်း Frankfurt နဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာရခဲ့သွပြီးနောက်တောက်လျှောက်အနားယူခဲ့တာပါဘိုင်ယန်ဘက်ကသူ့ရဲ့ကြံ့ခိုင်မှုကိုလည်းစောင့်ကြည့်နေစေဖြစ်ပြီးတော့ဒီတစ်ပတ်ပွဲစဉ်ထက်လာမဲ့ပွဲစဉ်ကိုသာအဓိကအသုံးပြုသွားဖို့ရှိတယ်ဒါပေမဲ့ဘိုင်ယန်ကဒီတစ်ပတ်မှာ RB Leipzig နဲ့ကန်ရဖို့ရှိတဲ့ကြောင့်သူတို့အနေနဲ့ risk မယူဘဲနဲ့ Alphonso Davies ကိုနောက်တစ်ပတ်မှာကန်ဖို့ထိစဉ်းစားထားတယ်လို့ဆိုပါတယ် Alphonso Davies ကတော့လက်ရှိမှာဘိုင်ယန်အသင်းမှာစပြီးတော့လေ့ကျင့်မှုတွေပြုလုပ်နေတာပါဒါက Tottenham Hotspur အသင်းကတော့ Napoli ရဲ့တိုက်စစ်မှု Milik ကိုခေါ်ချင်တယ် Milik ကလာမဲ့နွေရာသီကာလမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမယ်ဒီကစားမကို Everton တို့ Atletico Madrid တို့အပြင်ထိပ်တန်းကလပ်တွေတော်တော်များများလိုက်နေတယ်ပိုလန်လဝေးစင်တိုက်စစ်မှု Milik ကိုယ်တိုင်ကအသင်းကထွက်ခွာသွားတဲ့အခါသူ့အနေနဲ့ပုံမှန်ကစားခွင့်ရနိုင်မဲ့အသင်းတစ်သင်းကိုသူစောင့်မျှော်နေတယ်အဲ့အသင်းကိုပဲပြောင်းသွားမယ်လို့ဆိုပါတယ် Spurs ဘက်ကအဓိကတိုက်စစ်မှု Harry Kane ရဲ့အရန်အဖြစ်သူ့ကိုခေါ်ဖို့ကြိုးပမ်းနေသလို Jose Mourinho ကိုယ်တိုင်ကလည်းပြီးခဲ့တဲ့နွေရာသီကတည်းက Milik ကိုစိတ်ဝင်စားခဲ့တာကြောင့်သူ့ကိုခေါ်ယူနိုင်လိမ့်မယ်လို့ဆိုပါတယ်နောက် Tottenham ရဲ့လက်ရှိနီးပြ Jose Mourinho ကတော့လက်ရှိမှာသူဟာ58နှစ်ရှိပြီးသူ့အနေနဲ့နီးပြဘွားကာလအတွက်အနည်းဆုံးနောက်ထပ်15နှစ်အနှစ်20လောက်ထိသူကောင်းကောင်းလုပ်နိုင်အောင်မယ်လို့ဆိုလိုက်တယ်ဒါကိုကြည့်ကြအဖြစ် Mourinho ဟာအသက်80ကျော်ထိထိပ်တန်းအဆင့်နီးပြတယောက်အဖြစ်ဆက်ပြီးလုပ်ကင်လိုချင်တဲ့သဘောပါ Mourinho ဟာ2003ခုနှစ်ကပိုတိုနဲ့ဒူစတင်ကြော်ကြားလာပြီးဘောလုံးလောကမှာတကယ်ရှမ်းတောက်နီးပြဖြစ်နေရင်ကနောက်ထပ်နှစ်ပေါင်း20လောက်ထိကိုသူကနီးပြဘွားရဲ့ထိပ်ဆုံးနေရာမှာဆက်ရှိခြင်းတဲ့အတွက်ကြောင့်
သူ့အနေနဲ့နီးပြဘွားမှာအများကြီးနှစ်တည်ကြံသေးတယ်လို့ဆိုခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့နီးပြအိုလီဂနက်ဆိုရှာကတော့မိုရီစီယိုပိုချက်တီနိုနဲ့အစားထိုးတင်တယ်ဆိုပြီးတော့ယင်နုံကခရစ်စတယ်ပဲလစ်ရဲ့အပိုင်ရှင်ဟောင်းဖြစ်တဲ့ဆိုင်မွန်ဂျော်ဒန်ကဆိုလိုက်တယ်သူကတုတ်စပေါ်နဲ့ပြောတဲ့ focus တစ်ခုမှာတော့ United အနေနဲ့ social ကိုဆက်ထားခဲ့တာထက်တကယ်ဆိုရင် Mauricio Pochettino နဲ့အစားထိုးပြီးတော့အသင်းကိုရှေ့ဆက်သွားတဲ့တယ်လို့သူကပြောခဲ့သလို social ကိုယ်တိုင်ကလည်းဟိုတနေ့က Paris Saint-Germain ကိုရှုံးလို့လက်ရှိမှာ Champions League ပြိုင်ပွဲကမရေရာတဲ့အနေအထားမှာသူ့အနေနဲ့ pressure တွေလည်းရှိနေတာပါ Manchester United ရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ Edu ကတော့လက်ရှိမှာသူတို့အနေနဲ့နီးပြ social ကိုတော့စောက်ရသည့်ဈေးကွက်မှာကစားသမားတွေခေါ်ယူဖို့အတွက်ပံ့ပိုးပြုလုပ်ပေးသွားမယ်လို့ဆိုထားတယ်။စောပိုင်းသတင်းတွေတုန်းက United ကကစားမတစ်ခေါ်မှာမဟုတ်ဘူးလို့ဆိုထားပေမဲ့အရူကိုယ်တိုင်က January market မှာတကယ်လိုအပ်တဲ့နေရာတွေကိုဖြည့်တင်းပေးသွားဖို့ပြင်ဆင်ထားကြောင်း social အတွက်သူတို့အနေနဲ့ငွေထုတ်ပေးသွားမယ်လို့ဆိုထားတဲ့တကြောင်လက်ရှိနေထားရ social အနေနဲ့ကျောင်းရသည့်ဈေးကွက်မှာကစားမဝယ်ယူခွင့်ရမှာပါဒီချိန်ထဲမှာပဲ Juventus ကလည်းဖို့ပါကိုလိုချင်တဲ့အချိန် Manchester United ကလည်းတကယ်လို့များဖို့ပါကိုသူတို့အနေနဲ့ထိုက်တဲ့နဲ့ပြောင်းရွှေ့ကြရပါကရောင်းထုတ်မယ်လို့ဆိုပါတယ် United ကအစောတုန်းကဖို့ပါကိုပေါင်တန်း40လောက်ထိဈေးလျှော့ထားတာဖြစ်သလို Juventus ကသူ့ကိုလိုချင်တဲ့ Juventus ကလည်းသူ့ကိုငွေသားပေးချေဝယ်ယူဖို့ထက်သူတို့ရဲ့ကစားမဖိုလူဒီဘာလာနဲ့အလိုက်ပေးလဲချင်တယ်ဆိုတော့ဒီဖို့ပါကိုယ်တိုင်ကသူ့ရဲ့ကလပ်ဟောင်းကိုပြန်ချင်တဲ့အခါမှာမထင်မှတ်ပဲဒီပြောင်းရွှေ့ဖြစ်လာနိုင်ဖို့ရှိလို့တချို့ report တွေမှာတော့ Juventus နဲ့ဖိုလူဒီဘာလာကိုစာချုပ်တိချုပ်ဆိုဖို့အဆင်မပြေခဲ့ရင်တော့ဖို့ပါနဲ့အလဲလဲပြုလုပ်သွားဖို့ရှိပြီးတကယ်လို့စာချုပ်တိချုပ်ဆိုဖို့အဆင်ပြေပါကဖို့ပါကိုငွေသားနဲ့သာခေါ်ယူသွားဖို့ရှိတယ်လို့ဆိုပါတယ်တခါလီဗာပူးအသင်းကလည်းဆမ်ဒိုရီယာအသင်းရဲ့နောက်ခံလူအိုမာခေါ်လီဆိုတဲ့ charting လေးပါဒီကစားမကလက်ရှိမှာဒီယိုဂျီစာချုပ်က17 သန်းတောင်မရှိပြ 10.8 million ပဲရှိတယ်ဆိုတော့လီဗာပူးအနေနဲ့ခံစစ်မှုတယောက်ကိုလိုချင်တဲ့အချိန်မှာဒီဆမ်ဒိုရီယာရဲ့နောက်ခံလူကိုသူတို့စောင့်ကြည့်နေတယ်တကယ်လို့အခွင့်အရေးရရင်တော့ယာဂန်ကလော့အနေနဲ့ထောင်းရာစီဈေးကွက်မှာအရာခေါ်ယူသွားပွဲရှိတယ်လို့ဆိုပါတယ်လက်ရှိမှာတော့လီဗာပူးရဲ့ကစားမဟောင်းတွေဖြစ်ကြတဲ့ဒီဂျွန်ဘန်စ်နဲ့တခြားကစားမဟောင်းတွေကတော့ကွင်းလေကစားမ final dan အနေနဲ့ကလပ်တင်းကိုဆုံးခွာပြီးငွေကြေးပိုရနိုင်တဲ့တခြားအသင်းတွေကိုပြောင်းရွှေ့မသွားတင်ကြောင်းလို့သူကပြောလိုက်ပါတယ်အဓိကဘာဆိုနာအသင်းပါဝင်ထိပ်တန်းကလပ်တွေကသူ့ကိုခေါ်ခြင်းနဲ့လီဗာပူးမှာလောက်ခလာစာတသိန်းပတ်ဝန်းကျင်ပဲရတဲ့သူကိုကလပ်တင်းကစာချုပ်တက်တန်တိုးဖို့3ချိန်တီကမ်းလှမ်းခဲ့တာပါနောက်ဆုံးမှာတော့သူကိုယ်တိုင်ကလီဗာပူးရဲ့စာချုပ်တိကမ်းလှမ်းမှုကိုညှင်းဆိုထားပြီးရာသီကုန်မှာအသင်းကပြောင်းရွှေ့ဖို့ပြင်ဆင်နေတယ်ဘာဆိုနာအသင်းကတော့သူ့ရဲ့ဆရာဟောင်းဖြစ်တဲ့ရိုနယ်ကူမန်ကင်တွယ်နေတဲ့အသင်းဖြစ်လို့အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့နီးစပ်နေတယ်ဒါပေမဲ့ final dan ကိုလီဗာပူးကစားမဟောင်းကြီးကဒီငွေကြေးအတွက်အသင်းပြောင်းရွှေ့မသွားသင့်ကြောင်းနဲ့အရင်တုန်းကအမရီချန်တို့ဖြစ်ခဲ့လိုမျိုးအသင်းမှာဆက်နေသင့်တယ်ဆိုပြီးတော့သူကတော့တိုက်တွန်းကြတာပါနောက်လီဗာပူးအနေနဲ့လက်ရှိမှာဒဏ်ရာပြဿနာတွေများစွာရှိနေတဲ့အတွက်နောက်ပိုင်းပွဲစဉ်တွေမှာကစားသမားတွေကို rotate လုပ်သွားမယ်လို့ဆိုပါတယ်လက်ရှိမှာတော့ Klopp အသင်းကထိပ်တန်းဆင်းရှိတဲ့ကစားသမားတွေအားလုံးဒဏ်ရာရနေတဲ့အချိန်သူတို့ရဲ့ကစားသမားတွေကိုသူ rotate လုပ်ရမယ်တိုက်စစ်ပိုင်းမှာ Sadio Mane Salah တို့ရဲ့ပွဲပတ်နေမှုတွေကိုလည်းသူအနေနဲ့အပြောင်းလဲလုပ်ပြီးတော့အလှည့်ကျပုံစံနဲ့လက်ကျန် Premier League ပွဲစဉ်တွေကိုသူတို့ပွဲထွက်သွားမယ်အပြောင်းလဲတွေအများကြီးလုပ်ပြီးတော့ကြော်ဖြတ်သွားမယ်လို့ပြောပါတယ်လီဗာပူးအနေနဲ့ဒီဇင်ဘာပွဲချက်ကလာမှာကစားသမားအင်အားများစွာလိုအပ်တဲ့အတွက်ကြောင့်အဓိကကစားသမားတွေပွဲပတ်မှုမရှိအောင်အခုလိုမျိုး rotate လုပ်မဲ့ system ကိုသူအနေနဲ့စဉ်းစားထားတာပါတစ်ချိန်တည်းမှာပဲ Arsenal အသင်းရဲ့ဂန်ဝင်အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ Patrick Vieira ကဟိုတနေ့က Europa League ပွဲပြီးမှနီးပြယာဒူးကထုတ်ပယ်ခံလိုက်ရပြီဖြစ်ပါတယ်ပြင်သစ်ကလပ် Nice အသင်းကိုတာဝန်ယူနေတဲ့ Vieira က Europa League မှာရှုံးနေခဲ့သလိုလက်ရှိပြင်သစ်လိမှာလည်း17ပွဲကစားပြီးတဲ့အချိန်မှာအဆင့်17သာရပြီးတော့စိုးဝါးတဲ့အခြေအနေကြောင့်နောက်ဆုံးမှာပြင်သစ်လီဂူကလပ်ကသူ့ကိုထုတ်ပယ်လိုက်တာပါ Europa League ပြိုင်ပွဲမှာလည်းအုပ်စုကထွက်သွားခဲ့ပြီဖြစ်လို့ Nice အသင်းက Vieira ကိုထုတ်ပယ်လိုက်ပြီလို့ဆိုတာပါဒါက Arsenal အသင်းရဲ့ဂန်ဝင်ဂိုးသမားဟောင်းကြီး David Seaman ကတော့ကလပ်အသင်းအနေနဲ့ Crystal Palace ကတောင်ပန်ကစားမ Wilfried Zaha ကိုခေါ်တဲ့နယ်လို့ဆိုလိုက်ပါတယ်28နှစ်ရှိတဲ့ Zaha ကပေါင်တန်း80လောက်ထိတန်ကြေးသတ်မှတ်ခံထားရသူပါ Arsenal ကပြီးခဲ့တဲ့နွေရာသီတုန်းက Zaha ကိုအချိန်ချင်းဂျိုးပန်ခဲ့ရင်ကအဆင်မပြေခဲ့လို့နောက်ဆုံးမှာ Nicola Pepe ကိုခေါ်ခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့ Arsenal အသင်းအနေနဲ့ Zaha ကိုနောက်ထပ်တစ်ချိန်ထပ်ဂျိုးပန်တဲ့နယ်လို့ဆိုထားပါတယ်နောက် Arsenal ရဲ့ကွင်းလင်ကစားမဖြစ်တဲ့ Lucas Torreira ပေါ်လက်ရှိမှာ Atletico Madrid ကိုအငှားကစားနေတဲ့သူကသူ့ရဲ့အနာဂတ်ဟာမြောက်လန်ဒန်အသင်းမှာဆက်ရှိသေးတယ်လို့ဆိုပါတယ်
The San Teresa ye Soya, Lucas Torreira Kuranga, Atletico Madrid ma, Zawiyabo struggle pinny, J, Arsenal Dema Betu Nagat, Janshini, the John Topo, Pio Chaginaba, Lashimaro, Arsenal Dinga, Samya di Zikwa, Edu Kuranga, the Mike Atinago Zama, where you win people, Quimbucha Yatabi, Lusutadro, through Lugaro, Luatek Zamarego, Koibo Sati, Chubani, Lusubare, Chelsea thing, now can Zama Home Pite, Ivanovibo, Lashima, West Roma, Kazani, Ivanovika, Lambaha, Chesima, Omu Namaka, didn't need to change ma, England, Lewis, the Nibia, Pilla, Bushide, Lusubare, Fred Lambaka, Dinia, the Ma, Chelsea, Gonzo, Swan Sound Tadlo, Duha, didn't need to change ma. Lewis in the year Nibia Pilali Melu, Ivanovica Sugeraba, Chelsea the year a thing on some Esculeragaro, Dinia the Mark, Ladinga, Yala de Zatai, County Mubo, Kazamari net, Buebi de Bueta, through the net, Taka Tadene, Champion Suplatweb, Jubilo Pimatarade, game by game, 9 Bueja, concentrate low doya melu, Samarigo, Alon 3 beta vare, Lashimaro, Chelsea Dinga, a council, Bones and Muyanero, Champion Lima, your Premier Lima, Cheese 1 piano, Esculetaga, 2 years Samarigo. The debate haraba ka Manchester City Dingale Lashi Nitaya Throne in Exama Titia Kobo Lonide Man City thing ha Argentina Claire Estudiante Tinga Lunge Exama Tauman Zamali go to Kobo Jubaniaba Exama and the Mega Dario Samanto Surek Zamali Pibido at that second and the Beshide Taumama Dikegu Akuya du Pibido Nakama Di Mariado Lo Dike take that since she did Zamatia Pilla Bushide so we do debating Kantaya Duba Man City Argentina Claco Satwe Tabido, Pound Sashitanti Babydo, Koibu, the board to Nimu Yashi Dwabi, Machami Jinemabe, Chinya Bushide, Sutabare, Car Manchester City, think also Fernandinho Garo, throw then in it the Pabine Jaladi Puganabi, Shonchimu appear Washida Bido Sutabare, Lashima taxi by ma Anemuri Shinebe, Manchester City Nine, Satai Jalati, Kaunabido, Bowman Chizwambu Yanero, Yadi Saga, Jonka Mudego, Jolwan, Nangebilu Suraba, Manzidiga Yadisa ma struggle Pimebe, now by Maro, Kanzibanga Town Demune, 9 boy de Salageraba, Paguadiola Bacaro. Tu teni taxi by Dita Pu, go to 9 book Nolin Haja, through ye taxi by Arnem go teacher Pinsebima, Jelo, taxi are gone at Dempi on Pianle, Chuban Tomelo Subare, Lashimaro, Mancidi Nene, Sauya di Ziguama, Quye Jagin, through Lugin exama regule, Koyu Dobu, Pimba Tamu de Shide, Lusubare, Darigaro say with that ya, now so ya, Agzadin nego Tesabiraba, Columbio Semzadia, Agzadin nego, nothing that you should know, UK Mashtia Facebook ne, YouTube channel. Follow the Chabalo, Town Swine, the Gray Sitting go, Timave, Song the Viati, Alongo, Chili Timabia.